နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်တောင်ဆန်းစုကြည်ရဲ့89နှစ်မြောက်မွေးနေ့အထိမ်းအမှတ်အဖြစ်စကိုင်းတိုင်းမြို့မှုမြို့နယ် DKPDF MMU တပ်ဖွဲ့နဲ့ပဲခူးတိုင်းတာယာဝရီခရိုင်တရင်383ရက်နှစ်တက်ခွဲလေးမြောက်ပြောကြားတပ်ဖွဲ့အုပ်ချုပ်တို့ကသက်ဆိုင်ရာဒေသတွေမှာလှူရှာမှုတွေပြုလုပ်ခဲ့ကြတယ်လို့သိရပါတယ်။ဒီနေ့ဇွန်လ19ရက်နေ့မှာကြာရောက်တဲ့တောင်ဆန်းစုကြည်မွေးနေ့အဖြစ် DKPDF MMU အထိုင်ချထားတဲ့စကန်မှာရဲဘော်တွေကအချင်းချင်းပြုလုပ်ခဲ့ကြတာဖြစ်ပြီးလူထုကောင်းဆောင်တဲ့ဒီမိုကရေစီအရေးအတွက်အစင်းသိရှိနေတယ်ဆိုတာကိုပြသလိုတာကြောင့်လှုပ်ရှားမှုကိုပြုလုပ်ခဲ့ကြတာလို့ DKPDF MMU ရဲ့ရဲဘော်မှောင်မျိုးကပြောပါတယ်။ဘယ်သူချုံနောက်ခံထားတယ်လို့ပဲကျွန်တော်တို့အနေနဲ့လည်းမေစုလူမျိုးပဲကျွန်တော်တို့ဒီဒီမိုကရေစီအတွက်အသိရှိနေတယ်ဆိုတဲ့အကြောင်းပြည်သူလူထုသိတဲ့ခြင်းနဲ့အတွက်ကျွန်တော်တို့ကပြုလုပ်ခြင်းဖြစ်ပါတယ်ခင်ဗျ။မေစုတာတော်ရာရာရှိပါစေ။ဒါအပြင်တာယာဝေခရိုင်တရင်383နှစ်တက်ခွဲလေးမြောက်ပြောကြတက်ဖွဲ့အုပ်ကိုကလည်းအထိမ်းအမှတ်လှူရှာမှုကိုဗဟိုရုံးမှတနေရာမှာပြုလုပ်ခဲ့ပါတယ်။ကျွန်တော်နိုင်ငံကြီးဒီမိုကရေစီအတွက်မေစုဖန်ခံပြီးတဲ့သမ္မတကြီးနဲ့တကွပေါ့ဖန်ခံပြီးတဲ့ကျွန်တော်တို့ဒီတုကာကွယ်တက်မတော်ဖွဲ့စည်းပြီးရိုးချုံချုံတက်ခဲ့ခဲ့တာအခုဆိုရင်အသုံးနှစ်ကျော်လာခဲ့ပြီပေါ့ဒီနေ့မေစုမွေးနေ့ဆိုတော့ဒါတက်ပွဲဖြစ်ပြီးတာမကြသေးဘူးတတိယလိုက်တဲ့အခါမှာမေစုကျမ်းမာပါစီပေါ့ရွေးချက်နဲ့အသက်ရှိပါစီဒီရွေးချက်နဲ့ဒါလည်းတလို့ကျင်းပါခြင်းဖြစ်တယ်မေစုကျမ်းပါစီလူရှာမှုတွေမှာဒေါ်ဆန်းစုကြည်အပါအဝင်2ဒေါ်လာရဲ့အတွင်းဖက်စီချုံတော်ခံရတဲ့နိုင်ငံရေးအကျဉ်းသားတွေအများဆုံးလူများစုကိုနဲ့လူထုပေါင်းစုံဒေါ်ဆန်းစုကြည်အသက်ရှိကျမ်းပါစီကိုလည်းစုတောင်းခဲ့ကြသလိုဒေါ်လာရဲ့တန်ဖိုးတန်ကျွေးကြော်တာတွေလည်းပြုလုပ်ခဲ့ကြတယ်လို့သိရပါတယ်အလားတူမြန်မာနိုင်ငံမျိုးနွယ်အချို့နဲ့ဒေါ်လာရဲ့အင်အားစုတွေနေထိုင်ရာနေရာတွေမှာလည်းဒေါ်ဆန်းစုကြည်မွေးနေ့အတွက်အထိမ်းအမှတ်တွေပြုလုပ်တာပန်းတပိတ်တွေပြုလုပ်တာအလှူဒါနတွေပြုလုပ်ကြတာကိုလည်းတပြိုင်တည်းကျင်းပနေကြပါတယ်